Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ Lithium ion battery တွေကို series အမျိုးမျိုး 1S 2S 3S parallel အမျိုးမျိုး 2P 3P 4P စသဖြင့်ချိတ်ဆက်နည်းအမျိုးမျိုးကိုတင်ပြပေးသွားမှာဖြစ်ပါတယ်ဆက်လက်ရှုစာအားပေးကြပါဦးTake Uni YouTube channel ကနေလွေးထွေးစာကြိုဆိုပါတယ်ဒီမှာဘက်ထရီလေးလုံးရှိပါတယ်။ကြည့်ဘက်ထရီကို 1S 1 series အနေနဲ့အသုံးပြုချင်တယ်ဆိုရင်ဘက်ထရီတစ်လုံးတည်းဆိုရင်အဆင်ပြေပါတယ်။ဆိုရင်ဘက်ထရီတစ်လုံးတည်းကိုအသုံးပြုရမှာဖြစ်ပါတယ်။ဒါဆိုရင်ဘက်ထရီက 4.2 volt 1S BMS ကတ်ကိုအသုံးပြုပြီးတော့အသုံးပြုရမှာဖြစ်ပါတယ်။18653 Lithium ion battery ကပုံမှန်ဆိုရင် 3.8 volt 3.7 volt ရှိတာဖြစ်ပါတယ်။သူ့ကိုအားအပြည့်သွင်းလိုက်မယ်ဆိုရင်တော့ 4.2 volt ရှိပါတယ်။ 4.2 volt ရှိတာဖြစ်ပါတယ်။ကျွန်တော်တို့သုံးမဲ့လောက်ဝန်အားပေါ်မှာကျွန်တော်တို့သုံးဆွဲမဲ့ volt ပေါ်မှာမူတည်ပြီးတော့ဘက်ထရီတွေကို 1S 2S 3S 4S စသဖြင့်အမျိုးမျိုးဆင်ကြတာဖြစ်ပါတယ်အဲ့တော့ဘက်ထရီတစ်လုံးတည်းဆိုရင် 1S ဖြစ်ပါတယ်အဲ့တော့ဘက်ထရီနှလုံးကိုဒီလိုတန်းဆက်ချိတ်ဆက်လိုက်မယ်ဆိုရင်တော့ 2S ဖြစ်သွားပါတယ်ဒါဆိုရင်ဘက်ထရီရဲ့ volt ကတော့ 8.4 volt ရရှိလာမှာဖြစ်ပါတယ်အကယ်၍ 8.4 volt ကိုမသုံးချင်ဘူး12 volt ကိုလိုချင်တယ်ဆိုရင်တော့ဘက်ထရီ3လုံးဒီလိုတန်းဆက်ချိတ်ဆက်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒါက 3S ဖြစ်သွားပြီဖြစ်ပါတယ်ဒါဆိုရင် volt အားလုံးကိုပေါင်းလိုက်မယ်ဆိုရင်အားပြည့်တဲ့အနေအထားမှာ 12.6 volt ရရှိမှာဖြစ်ပါတယ် 12.6 volt ကိုမှ ampere တက်တောက်လေးလိုချင်တယ်ဆိုရင်အများကြီးပြိုင်ဆက်တွေ့ပေးလို့ရမှာဖြစ်ပါတယ်ဥပမာဒီဘက်ထရီက 4.2 volt ampere က2500ရှိတယ်ဆိုရင်
ampere တောက်လေးလိုချင်တဲ့ ampere များလေးလိုချင်တယ်ဆိုရင်တော့ကျွန်တော်ဒီလိုနှလုံး2500နှလုံးဒီလိုပြန်ဆက်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ 1s2p အနေထားဖြစ်ပါတယ်ကြည့် ampere ကမလုံလောက်သေးဘူးဆိုရင်ကျွန်တော်နောက်ထပ်တစ်လုံးထပ်ပြီးတော့ပြန်ဆက်ပေးလို့ရပါတယ်ဒီလိုအနေထားမျိုးဆိုရင်တော့ 1s3p ဖြစ်သွားမှာဖြစ်ပါတယ်။ ampere ကိုဒီထက်ပိုပြီးတော့ကြာခံချင်တယ်။ဟိုမီးထွန်းတာပဲဖြစ်ဖြစ် Wi-Fi သုံးတာပဲဖြစ်ဖြစ်အကြာကြီးခံချင်တယ်ဆိုရင်ကျွန်တော်နောက်ထပ်တစ်လုံးထပ်ထည့်လို့ရအောင်မှာဖြစ်ပါတယ်။ဒီမှာအများကြီးထပ်ထည့်လို့ရပါတယ်။ဆိုတော့ ampere တောက်လေးသုံးချင်တဲ့အကြာကြီးသုံးချင်တယ်ဆိုရင်ဒီလိုဘက်ထရီအများကြီးပြန်ဆက်တွယ်ပေးလို့ရမှာဖြစ်ပါတယ်။ဒီအနေထားမှာဆိုရင် 1s4p အနေထားဖြစ်ပါတယ်1 series 4 parallel ဖြစ်ပါတယ်။ကြေကျွန်တော်တို့ 8.4 volt လိုချင်တယ် ampere ကိုတော့9000 ampere လိုချင်တယ်ဆိုရင်တော့ 2s2p ချိတ်ဆက်ပေးရမှာဖြစ်ပါတယ်။ဒါဆိုရင်ဘက်ထရီက 8.4 volt ampere ကတော့9000 ampere ရရှိမှာဖြစ်ပါတယ်။2500နဲ့2500ပေါင်းလိုက်ရင်9000 ampere ရရှိမှာဖြစ်ပါတယ်။ဒါဆိုရင် BMS ကလီတွေမှာပါတဲ့ 1S 2S 3S 1P 2P သဘောတရားတွေကိုနားလည်ပြီးလို့ယူဆပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့